မင်္ဂလာပါသူမတွေဒီနေ့ဗီဒီယိုလေးကတော့အသက်ကွဲရခြင်းမှာဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီကောင်းစဉ်ကိုတေချာပြန်ပြီးလေ့လာကြည့်မယ်ဆိုရင်ကျမကအသက်ကွဲတာကိုပျောက်မဲ့ကုထုံးကိုပေးတာမဟုတ်ပါဘူးအသက်ကွဲရဆိုတာဖြစ်စဉ်တစ်ခုဖြစ်ပါတယ်ဖြစ်ပြီဆိုပြီးမှတော့အဲ့ဒီဖြစ်စဉ်ကြီးကိုပျောက်သွားအောင်ကုလို့မရပါဘူးဒီဖြစ်စဉ်ကိုပြီးသွားအောင်ပဲဖြတ်တန်းလို့ရမှာဖြစ်ပါတယ်ဒီဗီဒီယိုကအဲ့လိုဖြတ်တန်းရတဲ့အခါပို့ပြီးတော့လွယ်ကူစေဖို့အတွက်ခံစားရတတ်တာစေဖို့အတွက်ကျမကနှစ်သိမ့်ဆွေးနွေးပေးခြင်းပဲဖြစ်ပါတယ်ရှင်။နောက်တစ်ချက်ကဒီဗီဒီယိုဟာအမျိုးသမီးတွေအတွက်ဦးစားပေးပြီးတော့လုပ်ထားတဲ့ဗီဒီယိုတစ်ခုဖြစ်ပါတယ်။ဒါဟာကျမအနေနဲ့ gender discriminate လုပ်တာမဟုတ်ပါဘူး။အမျိုးသမီးနဲ့အမျိုးသားနေချချင်းကွာတဲ့အတွက်အသက်ကွဲတဲ့ပုံစံချင်းလည်းမတူညီသလိုဘယ်အရာတွေကဒါကိုအကူအညီဖြစ်စေလဲဆိုတဲ့နေရာမှာလည်းမတူညီပါဘူး။ကျမအနေနဲ့ဗီဒီယိုတစ်ခုရဲနဲ့တာဂက်နှစ်ခုကိုပြစ်လို့မရတဲ့အတွက်ကျမအမျိုးသမီးတစ်ယောက်အနေနဲ့ကျမပို့ပြီးတော့ပိုင်နိုင်တဲ့အမျိုးသမီးတွေဘက်ကဆွေးနွေးခြင်းဖြစ်ပါတယ်။ပထမအဦးဆုံးပြောချင်တဲ့အချက်ကတော့အသက်ကွဲတာဟာကိုယ်တစ်ယောက်တည်းမဟုတ်ပါဘူး။ဒီဗီဒီယိုပြောနေတဲ့ကျမကိုယ်တိုင်လည်းအသက်ကွဲမှုပါတယ်။ကျမရဲ့ Messenger ရဲ့ကိုနေ့တူတူဟာပို့နေကြတဲ့ message တွေတော်တော်များများရဲ့96%ရာခိုင်နှုန်းကလည်း relationship အကြောင်းဖြစ်ပါတယ်။ဒီ relationship ဆိုတဲ့နေရာမှာချစ်နေအဆင်ပြေနေကြတဲ့သူတွေထက်အသေးကွဲနေအဆင်မပြေနေကြတဲ့သူတွေများပါတယ်။ကျမစာရေးတဲ့သူတယောက်အနေနဲ့ကျမရဲ့ page ပေါ်မှာလူကြိုက်အများဆုံး content ဟာအသေးကွဲတဲ့အကြောင်းဖြစ်ပါတယ်။ဒါဘာကြောင့်လို့ထင်ပါသလဲ။ဒီခေတ်မှာလူတွေတော်တော်များများအသေးခွဲကြလို့ဖြစ်ပါတယ်အခုခေတ်ဟာကျမတို့အမေအဖေရဲ့ခေတ်နဲ့မတူတော့ပါဘူးရွေးချယ်စရာတွေအများများတယ်လက်ရှိရှိနေတဲ့ relationship တစ်ခုအဆင်မပြေရင်အပြင်ကိုထွက်ပြီးတော့နောက်ထပ်ပိုကောင်းတဲ့ relationship တစ်ခုရှာလို့ရမှာပဲဆိုတော့မျောလင့်ချက်ကိုပေးထားတဲ့အရာတွေအများများပါတယ်အရင်ခေတ်တုန်းကယောက်ျားလေးနဲ့မိန်းကလေးတွေ့ရမယ့်အခွင့်အရေးဟာတက္ကသိုလ်ကျောင်းလို့ဒါမှမဟုတ်ပဲနဲ့ festival ပေါ့နော်ပွဲတော်တွေလို့အနေထားမျိုးမှမှလူချင်းတွေ့လို့ရမှာဖြစ်ပါတယ်လူနှစ်ယောက်တွေ့ကြတဲ့အခါမှာလဲရုပ်ပိုင်းဆိုင်ရာကိုချက်ချင်းသဘောကျတယ်ဆိုရင်တော့စိတ်ပိုင်းဆိုင်ရာကိုအနည်းနဲ့အများတီးခောက်လို့ရမှာပဲဒီလူကကိုယ် approach လုပ်လို့ချင်းကပ်လို့ရမရဆိုတာကိုဆုံးဖြတ်ရတာဖြစ်ပါတယ်ဒီတော့အပြစ်မှာရုပ်တရက်လူချင်းတွေ့ုံနဲ့ဒီလူကိုကိုကြိုက်တယ်မကြိုက်ဘူးဆိုတာကိုအလွယ်တကူဆုံးဖြတ်လို့မရတဲ့အတွက်ကြောင့်မလို့ကျမတို့မိဘတွေရဲ့ခေတ်မှာ relationship တစ်ခုရှိပြီးသွားပြီဆိုလို့ရှိရင်အလွယ်တကူပြတ်သွားဖို့လည်းမဖြစ်နိုင်ဘူးလို့နောက်တစ်ယောက်နောက်ထပ် option နောက်ထပ်အခွင့်အရေးတစ်ခုရှိလာဖို့ဆိုတာလည်းမလွယ်ကူပါဘူးအခုကျမတို့ရဲ့ digital ခေတ်ကြီးမှာခုနကပြောထားတဲ့ boundary တွေပေါ့နော်အကန့်အသတ်တွေအကုန်လုံးကမရှိတော့ပါဘူးဘာလို့လဲဆိုတော့ကျမတို့အပြင်မှာလူချင်းတွေ့စီရမလို့ပါဘူးဆိုရှယ်မီဒီယာ app တွေအများကြီးထဲကမှကြိုက်တဲ့ဆိုရှယ်မီဒီယာ app ကနေကျမတို့လူပေါင်းများစွာကို access ရှိပါတယ်အဲ့လို access ရှိရဆိုတဲ့နေရာမှာလဲဒီလူရဲ့ရုပ်ပိုင်းဆိုင်ရာကိုပဲကွက်ပြီးမြင်ရတာမဟုတ်ဘဲသူတို့ရဲ့ Facebook profile ကိုခဏလေးသွားကြည့်လိုက်ရင်ကိုပဲအဲ့ဒီလူရဲ့ psychology ကိုအဲ့ဒီလူရဲ့ vibes ကိုအနည်းနဲ့အများပြောလို့ရနေပါပြီဒီလူဟာကိုသဘောကျတဲ့လူဟုတ်တယ်မဟုတ်ဘူးဆိုတော့အကျမ်းမြင့်တော့တီးမိခောက်မိရှိပါပြီ။ဒါကြောင့်မို့လို့ကိုရဲ့လက်ဝဲ relationship တစ်ခုလက်ရှိရှိနေတယ်ဆိုရင်တော့နည်းနည်းလေးအဆင်ပြေုံနဲ့စ조사ပြီးအဆင်ပြေအောင်လုပ်မယ်ဆိုတာထက်အဆင်မပြေရင်လည်းနောက်ထပ် option ရှိပါတယ်ဆိုပြီးတော့အပြင်ကိုကြည့်ထားလို့ရတဲ့ရှာထားလို့ရတဲ့စိတ်ထဲမှာပဲဖြစ်ဖြစ်တဲထားလို့ရတဲ့အနေထားတွေအထောက်ပံ့တွေဒီခေတ်မှာအများကြီးရှိပါတယ်။ဒါကြောင့်မို့လို့လေကျမတို့ဒီခေတ်ရဲ့ relationship တွေဟာရှုပ်ထွေးတယ်တည်မြဲဖို့လည်းမလွယ်ဘူးထိမ့်သိမ့်ရတာခက်ခဲတယ်ဆိုတာမျိုးဖြစ်လာတယ်ပြီးတော့ခုကျမပြောသလိုမျိုးအသေးကွဲရယ်ဆိုတဲ့ topic အသေးကွဲရယ်ဆိုတဲ့အကြောင်းအရာဟာလူတွေရဲ့ပါဇက်ပြားမှာခဏခဏပြောရတဲ့အရာဖြစ်တယ်လို့ထပ်ထပ်ပြီးတော့ကြားကျင်တဲ့ topic တစ်ခုလည်းဖြစ်လာပါတယ်။ဒီတော့အမြဲတမ်းတတိယမှာကိုတယောက်တည်းမဟုတ်ပါဘူးကိုတယောက်တည်းဆိုပြီးတော့ဇက်နာနေစရာအကြောင်းမရှိပါဘူးကိုသနာတဲ့စိတ် resentment လို့ခေါ်တဲ့ကိုမှဖြစ်ရလေခြင်းဆိုတဲ့စိတ်ကိုထားစရာအကြောင်းမရှိပါဘူးလ
လူတိုင်းကြုံတွေ့ရတဲ့ကိစ္စတစ်ခုအနေနဲ့ကိုကြုံလာခဲ့တဲ့အခါမှာလည်းဒီဖြစ်စဉ်ကိုပြီးသွားအောင်အထိဖြတ်သန်းကုံဆုံးဖို့ပဲကြိုးစားဖို့လိုပါတယ်။ဒုတိယအချက်ကတော့သူငါ့ကိုလှုပ်ရက်လေခြင်းဆိုတဲ့စိတ်ကလေးဖြစ်ပါတယ်။အဲ့ဒီ sentence ပေါ့နော်။သူငါ့ကိုလှုပ်ရက်လေခြင်းဆိုတဲ့ sentence လေးစာကြောင်းလေးကိုကျွန်မလူတွေတော်တော်များများစီကကြားဖူးပါတယ်။နားလည်မှုတွေအများကြီး၊ဂယုစိုက်မှုတွေအများကြီးနဲ့ကိုယ့်ကိုသူချစ်ခဲ့တဲ့အချိန်တစ်ခုရှိတယ်။အဲ့ဒီကသူတကယ်ချစ်ခဲ့တာဖြစ်ပါတယ်။ကိုထိခိုက်နာကျင်မအောင်ဆိုရယ်ကိုယ့်ကိုစိတ်ညစ်စေမဲ့အလုပ်မျိုးဆိုသူကမလုပ်ဘူး။ဒီလိုမျိုးလေးတွေရှိခဲ့တယ်။ဒါကြောင့်မို့လို့အခုလိုမျိုးကိုယ့်ကိုနာကျင်အောင်သူလုပ်တဲ့အခါသူကိုယ့်ကိုလှုပ်ရက်လေခြင်းလို့ကျွန်တော်တို့တွေးရတာဖြစ်ပါတယ်။ဒါမဲ့ဒီနေရာမှာနှလုံးသွင်းရမှာကအခုကိုယ့်ကိုနာကျင်စေတဲ့လူဟာဟိုးအရင်တုန်းကကိုယ့်ကိုချစ်ပြီးတော့ဂယုစိုက်ခဲ့တဲ့လူနဲ့လူတကူတည်းဆိုရင်တော့စိတ်မတူတော့ဘူးဆိုတာကိုနားလည်ရမှာဖြစ်ပါတယ်။လူဆိုတာပြောင်းလဲတတ်ပါတယ်။ချစ်ခဲ့တော့ကလည်း तू ဟာချစ်ခဲ့တာဖြစ်တယ်လို့မချစ်တော့ဘူးဆိုတော့လည်း तू တကယ်မချစ်တော့တာဖြစ်တယ်။ तू ထွက်သွားတယ်ဆိုတဲ့သဘောကကိုနဲ့ရှိနေခဲ့တဲ့ဘဝတစ်ခုကိုထားခဲ့ပြီးတော့သူ့ရဲ့ကြံရှိနေတဲ့ဘဝမှာသူ့ဟာသူတယောက်တည်းရှောက်လန်းခြင်းနဲ့အတွက်ထွက်သွားတာဖြစ်တယ်။ဒါကြောင့်မို့နားလေရမှာကကိုနဲ့ပြတ်သွားပြီးတော့သူနောက်ပိုင်းလုပ်မဲ့အရာတွေတော်တော်များများဟာကိုမပါတော့တဲ့သူ့ဘဝရဲ့အစီအစဉ်တွေဖြစ်ပါတယ်။ကိုမပါတော့တာတွေမဟုတ်ပဲကိုနေရာမှာတခြားတယောက်လည်းပါကောင်းပါလာနိုင်တယ်ဆိုတဲ့ဖြစ်နိုင်ရည်တစ်ခုကိုနှလုံးသွင်းရပါမယ်။ဒီနေရာမှာဒီလူဟာကိုယ့်ကိုနာကျင်စေပါကြောင်းနဲ့တမင်တကာတစ်ခုပြီးတစ်ခုလုပ်နေတာဟုတ်ချင်မှဟုတ်မယ်။အဲ့ဒီသူ့ဘဝရဲ့လှုပ်ရက်တိုင်းမှာကိုမပါနေယုံနဲ့ကိုပဲဒီလှုပ်ရက်တွေအကုန်လုံးကကိုကိုနာကျင်စေရဆိုရင်ရှစ်ဆက်ပြီးတော့ကိုပိုင်ဆိုင်ခွင့်မရှိတော့တဲ့ကိုပတ်သက်ခွင့်မရတော့တဲ့သူ့ဘဝတွေကအဖြစ်ပြက်ပေါင်းများစွာဟာကိုကိုအဆုံးစမရှိနှိပ်စက်လာနိုင်လိမ့်မယ်။ဘာလို့မှလဲနော်။ဒီချိန်မှာကိုနာကျင်နေလိမ့်မယ်ကိုခံစားနေရမယ်လို့လဲ तू ကတွေးမှမဟုတ်တော့ဘူးလေ။ဘာလို့လဲဆိုတော့သူ့စိတ်ကကိုယ်စီမှာမရှိတော့ဘူး။အရင်တော့ကလိုမျိုးကိုနာကျင်စေလိမ့်မယ်ဆိုတော့ဒီရှူဒေါင်းကနေသူတွေးနေမှာမဟုတ်တော့ဘူး။ तू ဘလို့ပြောအောင်နေမလဲဆိုတော့ရှူဒေါင်းကနေပဲ तू ကတွေးနေတော့မှာဖြစ်ပါတယ်။ဒီမန်တရားဟာခါသီးရယ်ဆိုပေမဲ့လည်းလက်ခံရမယ်။အတိတ်ပဲမရှိရလက်မထွက်တဲ့ဒီအတွေးမျိုးဆက်တွေးလို့ရှိရင်တစ်ခုပြီးတစ်ခုကိုနာကျင်မယ်မှန်းသိရတဲ့ဘာလို့လုံးမှာလဲ။ तू ကိုကိုလှုပ်ရက်လေချင်းလို့တွေးရအောင်ကသူကလှုပ်ရက်လို့တောင်မှပဲလှုပ်ခဲ့ပြီးပြီဆိုရင်ရှေ့ကိုလည်းရှေ့ဆက်ပြီးတော့လှုပ်အောင်မှဖြစ်တဲ့အတွက်အခုအတိတ်ပဲမရှိတွေးနေစရာမလိုတော့ဘူးလို့ဆင်ခြင်ပါဒါအပြင်တခြားနည်းလမ်းမရှိပါဘူးရှင်တတိယတစ်ချက်ကတော့ယောက်ျားမိန်းမသဘာဝနဲ့ relationship dynamic ဖြစ်ပါတယ်ယောက်ျားတွေကသူတို့ကိုသူတို့ရိုးရှင်းတယ်လို့အမြဲတမ်းပြောတယ်။မိမတွေကရှုပ်ထွေးတယ်လို့ဆိုပါတယ်။ကျမကအဲ့ဒီအဆိုကိုလက်ခံပါတယ်။ယောက်ျားတွေကတကယ်ကိုရိုးရှင်းပါတယ်။သူတို့မိန်းကလေးတယောက်ကိုတကယ်ကြိုက်လို့ chase လုပ်တယ်၊ like တယ်ဆိုလို့ရှိရင်လည်းအဲ့ဒါသူတို့တကယ်ကြိုက်လို့ဖြစ်ပါတယ်။အဲ့လို chase လုပ်နေတဲ့အချိန်မှာသူတို့တကယ်အဲ့ဒီမိန်းကလေးကိုကြိုက်ပါတယ်။သူတို့ဟာမိမတယောက်အကြောင်းကိုအဆအဆုံးသိစရာမလိုပဲနဲ့သူတို့မျက်စိထဲမှာအဆင်ပြေတယ်เนาะဒီမိန်းကလေးကိုမျက်စိကျတယ်စိတ်ဝင်စားတဲ့ဆိုယုံနဲ့ chase လုပ်ရတာကိုသူတို့ပြောပါတယ်ဒါကို masculine ဖြစ်တဲ့ယောက်ျားဆန်တယ်လို့လည်းသူတို့ခံစားရတယ် relationship တစ်ခုမှာအဲ့ဒီ chase လုပ်ရတဲ့ကာလကိုသူတို့အရန်ရင်ခုန်ပြီးတော့သဘောကျတယ်လို့ဆိုပါတယ်မတူညီတဲ့တစ်ဖက်မှာမိန်းကလေးတွေကကြတော့သူတို့ secure လို့ခေါ်တဲ့စိတ်လုံခြုံမှုရှိမှ comfortable လို့ခေါ်တဲ့ဒီလူနဲ့စကားပြောရတာပေါင်းတင်ဆက်ဆံရတာတတ်တောင့်တတရှိတယ်လို့ထင်မှယောက်ျားတစ်ယောက်ကိုသူတို့ဘဝတွေကိုခေါ်ခဲ့ဖို့အဆင်ပြေပါတယ်ရုတ်တရက်ကိုယ့်ကိုသဘောကျလို့ကိုယ့်ကို chase လုပ်တယ် like တယ်ဆိုုံနဲ့အဲ့ဒီယောက်ျားကိုကျမတို့အလွယ်တကူစိတ်ပါသွားတာမျိုးမဖြစ်တတ်ပါဘူးက
ျမတို့ကအဲ့ဒီယောက်ျားရဲ့အကြောင်းကိုတစုံတစလေးသိုံနဲ့အဆင်မပြေဘူးကျမတို့ကပို့ပြီးတော့သိကျင်တယ်သိကျင်လို့သိအောင်ကြိုးစားလို့သိလာမှလည်းအဲ့ဒီလူကိုပို့ပြီးတော့သဘောကျလာဖို့က chance များပါတယ်ပြီးတော့ကျမတို့ဟာကျမတို့နဲ့စိတ်ချင်းဖလှယ်နိုင်တဲ့เนาะတူညီတဲ့အရာလေးတွေရှိတဲ့အာ connection ပေါ့နော်ဒီချိတ်ဆက်မိတဲ့ယောက်ျားမျိုးကိုသဘောကျပါတယ်ဒီတော့ main ကလေးအထာကိုနှက်တဲ့ယောက်ျားလေးတွေဟာအဲ့ဒီ main ကလေးရဲ့လိုအပ်တဲ့ဒီစိတ်ထဲကအရာပေါ့နော် connection ရှိရယ်ပြီးတဲ့အခါကျတော့သူနဲ့ကိုက်ညီမှုတွေတော်တော်များတယ်ဆိုတော့ပုံစံမျိုးကိုရောက်အောင်အတွက်သူတို့အဲ့ဒီ main ကလေးကို chase လုပ်တဲ့အချိန်မှာသူကြိုက်တဲ့ပုံစံမျိုးတွေကိုအရေးအယံပြပြီးတော့လိုက်ရောညီထွေအောင်နေပါတယ်ဥပမာဆိုရရင်ဒီယောက်ျားလေးက EDM party လိုဟာမျိုးတွေကိုကြိုက်တယ်နော်လူတွေအများကြီးနဲ့တငယ်ချင်းတွေနဲ့အုပ်စုလိုက်ကြီး hang out လုပ်ရတာကိုကြိုက်တယ်ဒါမဲ့သူသဘောကျတဲ့ main ကလေးကကြတော့ introvert ပေါ့နော်ဒီကိုခင်တဲ့လူတစုနဲ့ပဲပေါင်းရတာကိုကြိုက်တယ်စူးစူးညံ့ညံ့နေရာတွေသွားရတာထက် live show တွေဘာတွေသွားမယ်ဆိုရင်လည်း pop music လိုဟာမျိုးမှကြိုက်တယ်ထိုင်ကုန်လေးနဲ့ထိုင်ပြီးတော့ပေါ့နော်တက်တောင့်တက်တာနားထောင်ရတဲ့ pop show တွေကိုမှသဘောကျတဲ့ main ကလေးဆိုလို့ရှိရင်လည်းဒီယောက်ျားလေးကသူလည်းပဲဒီလိုဟာမျိုးတွေကိုသဘောကျတဲ့အနေထားမျိုးနဲ့အဲ့ဒီ main ကလေးသွားခြင်းတဲ့နေရာတွေကိုစိတ်လိုလက်ရလိုက်ပေးတာမျိုးအနားမှာဒီတိုင်းထိုင်ပြီးတော့နားထောင်တာမျိုးမဟုတ်ဘဲနဲ့ဒီသချင်းကတော့ဘယ်လိုရှိရဲဒီအဆိုတော်ကတော့ဘယ်လိုမျိုးဆိုတာမျိုးပေါ့နော်အပြန်အလှန်စကားပြောပြီးတော့ဆွေးနွေးပြီးတော့စိတ်ဝင်စားဒီ main clear ရဲ့ဘဝတွေကိုသူတို့ဝင်မှုစူးစမ်းတယ်ဒါပေမဲ့အဲ့ဒီအချိန်မှာသူတို့စိတ်ထဲမှာဒီ main clear ကိုကြိုက်တယ်သူ့ကိုလိုချင်တယ်ဆိုတော့စိတ်တစ်ခုတည်းနဲ့နောက်ပိုင်းကျလို့ရှိရင်သူဟာတကယ်ရောဒီလိုဟာမျိုးတွေအကုန်လုံးကိုလိုက်ပြီးတော့လိုက်ရောညီထွေ compromise လုပ်နိုင်ပါမလားဆိုတာကိုတိတ်တွေးလို့မရှိဘူးလို့ဆိုပါတယ်။ကဲဆိုကြပါစို့ဒီလူနှစ်ယောက်ချစ်သွားကြပြီ။ရီစားဖြစ်သွားပြီ။ရီစားဖြစ်သွားတဲ့အချိန်မှာဒီယောက်ျားလေးကဒီ main ကလေးရဲ့အကြောင်းကိုတဖြည်းဖြည်းနဲ့ 100% သိလာတယ်။သူ့အနေနဲ့ပို့ပြီးတော့ထပ်ပြီးတော့သိအောင်စ조사ရမယ် chase လုပ်ရမယ် challenge ပေါ့နော်။စိန်ခေါ်မှုမရှိတော့ဘူးဒီ main ကလေးကိုသူပိုင်သွားပြီ main ကလေးဘက်ကကြည့်မယ်ဆိုရင်အရင်တုန်းကကိုတေချာမသိခဲ့တဲ့ယောက်ျားတယောက်ကိုအခုကိုကတဖြည်းဖြည်းနဲ့ပို့ပြီးတော့တည်လာရပြီပို့ပြီးတော့လည်းယဉ်နီးကျွမ်းဝင်လာပြီဒီလူနဲ့ပို့ပြီးတော့ secure ဖြစ်လာပြီ comfortable ဖြစ်လာပြီပေါ့နော်ပို့ပြီးတော့သူနဲ့ပြောရဆိုရနေရထိုင်ရတာတတ်တောင့်တတ်တာရှိလာပြီယဉ်နီးကျွမ်းဝင်လာပြီဆိုတဲ့အခါအဲ့ဒီလူပေါ်မှာတဖြည်းဖြည်းနဲ့ပို့ပြီးတော့ခင်တွဲလာတယ်အဲ့ဒီအစင်တီရောက်အောင်သူလျှောက်လန်းလာခဲ့တဲ့ဒီကာလတလျှောက်ကိုလည်းသူ့ဘက်က investment ပေါ့နော်သူရင်းနှီးမြှုပ်နှံခဲ့တယ်လို့သူတွေးပါတယ်ဒီတော့သူတို့နှစ်ယောက်စတွေ့တဲ့ကာလကနေအခုသူတို့ချစ်သူဖြစ်သွားတဲ့အချိန်ထိကျမပြောခဲ့တဲ့တောက်လျှောက်ကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် relationship dynamic ပြောင်းသွားတာကိုသတိထားမိမယ်ထင်ပါတယ်တစ်ဖက်ရဲ့အတက်ကတခြားတစ်ဖက်ရဲ့အကြဖြစ်တယ်လို့တစ်ဖက်ကအရန်စိတ်ဝင်စားပြီးတော့ပို့ပြီးတော့emotional ပေါ့နော်စိတ်ပိုင်းဆိုင်ရာပို့ပြီးတော့ယဉ်နီးမြုံနံလာတဲ့အခါတစ်ဖက်ကကြတော့သူသိကျင်တာတွေသူဖြစ်ကျင်တာတွေသူလိုကျင်တာတွေကိုရသွားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့သူကကြတော့နည်းနည်းလေးသူ့ရဲ့ interest ကကျသွားပြီးဆိုတဲ့အချိန်ဖြစ်ပါတယ်ဒီလိုအနေထားမှာတိုက်မတူခဲ့ဘူးဆိုရင်သူအရင်တုန်းကဒီ main ကလေးကို chase လုပ်တုန်းကသူကြိုက်လိုက်ပြီးတော့လာရောညီထွေနေခဲ့တဲ့သူ့ရဲ့ energy တွေအင်အားစိုက်ထုတ်မှုတွေကိုအခုချိန်မှာနေတတူကသူလုပ်ဖို့မလွယ်တော့ဘူး main ကလေးဘက်ကကြတော့လေသူအရင်တွေးထားခဲ့တဲ့ဒီယောက်ျားလေးရဲ့ပုံစံမျိုးတွေကအဲ့လိုမဟုတ်တော့တဲ့အခါသူ့မှာပြဿနာရှာစရာအကြောင်းရင်းတွေတဖြည်းဖြည်းများလာမယ်ငဘူးနစာလုံးတလူမျိုးဖြစ်မယ်အလိုလိုနေရစ်တဲ့ပြဿနာရှာရဲဆိုတာမျိုးဖြစ်တယ်ဒီတော့ကအရင်လိုမဟုတ်ပဲပြောင်းလဲသွားတယ်အကြောင်းရင်းမရှိလမ်းခွဲရဆိုတာမျိုးတွေဖြစ်လာတယ်ဒါလူတိုင်းတော့မဟုတ်ပါဘူးเนาะတချို့တွေအဲ့လိုပဲသွေးအေးသွားပြီးတော့ closure လည်းအတိအကျမရှိဘဲနဲ့ကွဲသွားတာမျိုးတွေရှိပါတယ်ဒီလိုအနေထားမျိုးဆိုရင်ဘာဖြစ်လို့ပြန်ပြီးတော့အဲ့ဒီလူကိုစိတ်ဆက်နေအောင်မလဲကျမအနေနဲ့အခြေအနေကိုတက်တက်ခွဲခွဲမြင်အောင်ကြည့်စီချင်ပါတယ်ဒီတော့ဒီလိုအကြောင်းအရာမျိုးတွေ ਨੇ လမ်းခွဲသွားတဲ့အခါကျမအကြံပေးချင်တာကဘယ်တော့မှအဲ့ဒီလူကိုကပြန်ပြီးတော့တောင်းပန်ပြီးကိုဘွားတွေမှာနေဖို့
ပြောတာမျိုးမလုပ်ပါနဲ့ဒါမှမဟုတ်ရင်လည်းသူသိပါစေချောင်းဒါ direct ပဲဖြစ်ဖြစ် indirect ပဲဖြစ်ဖြစ်သူစီကိုဒီကိုအသေးကွဲနေတယ်ကိုကသူ့ကိုပြန်လာစေချင်တယ်ဆိုတော့ message ကိုရောက်စေမယ်ဒီ social media နေပြီးတော့ post တင်တာမျိုးအသေးကွဲပြတာမျိုးဘယ်တော့မှမလုပ်ပါနဲ့ဘယ်တော့မှလည်းအလုပ်မဖြစ်ပါဘူးရှေ့ကိုဆက်မယ်ဆိုတော့ယုံကြည်မှုတွေနဲ့ excitement တွေနဲ့အဲ့ထဲမှာကိုမပါတော့ဘူးဆိုပြီးတော့ကိုကိုထားခဲ့တဲ့သူတယောက်မှာဘယ်တော့မှဒီလိုမျိုးငိုယိုပြယုံနဲ့တနာစရာဖြစ်အောင်လုပ်ပြယုံနဲ့ပြန်လာမယ်ဆိုတော့ empathy လို့ခေါ်တဲ့ကိုချင်းစာတရားမရှိပါဘူးဒါကြောင့်မလို့ရှုံးမှတေချာနေတဲ့စစ်တခုအသေးခံပြီးတိုက်စီရမလို့ဆိုတာလေးပြောချင်တာပါစိတ်ကိုငါအရန်အသေးကြီး꿰နေတယ်ဆိုတော့ statement မှာမထားလိုက်ပါနဲ့အသေးကတော့꿰နေတယ်ဟုတ်တယ်ဒါပေမဲ့စားစရာရှိရစားရမယ်အိပ်စရာရှိရအိပ်မယ်လှုပ်စရာရှိရလည်းလှုပ်ရမယ်ပုံမှန်လဲပတ်နေတဲ့နေ့တူဝါဟာအသေး꿰꿰မ꿰꿰ဒီတိုင်းမဲ့အောင်မြင်မြင်လဲပတ်မှဖြစ်မယ်ဆိုတော့စိတ်မျိုးကိုဆွဲထားပါအစားတော့မဝင်တော့ဘူးဆိုလို့ရှိရင်ဝင်မဲ့ဟာကိုရှာစားပါပုံမှန်စားနေကြသမင်းနဲ့ဟင်းကိုစားလို့မရတော့ဘူးဆိုလို့ရှိရင်မင်းကလေးတွေကြိုက်တဲ့ချင်းချင်းဆက်ဆက်တွေမာလာရှန်ကော့တွေကိုတငယ်ချင်းနေနဲ့တွားပြီးတော့စားပါအိတ်မပြုတ်ဘူးဆိုလို့ရှိရင်လည်းအိတ်ဆေးတောက်ပြီးတော့အိတ်ပါစိတ်ကိုယ်ရင်မကခန္ဓာကိုယ်ပါတက်တောင့်တတဖြစ်စေခြင်းနဲ့ဆိုလို့ရှိရင်မဆာ့ချ်လုပ်တာတို့ဒါမှမဟုတ်ရင်လည်းစပါတွားတာတို့ထရီမန့်တွေလုပ်တာမျိုးတို့ဒါမျိုးတစ်ခုခုလုပ်ပါပြောချင်တာကငါအသေး꿰နေတယ်အရန်ဒီအသေး꿰နေတယ်ခံစားရတယ်ငိုချင်တယ်အဲ့ဒါအမှန်တရားတော့ဟုတ်ပါတယ်ဒါပေမဲ့အဲ့ဒီနာမှာရက်မနေပါနဲ့အဲ့ဒါကိုသိလို့ရှိရင်အဲ့ဒီတဲကနေပြီးတော့နှီးမျိုးစုံနဲ့ယုံကန်ပြီးတော့ထွက်ဖို့ကြိုးစားပါအဲ့ဒီလိုဘယ်လောက်ထိကြိုးစားနိုင်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့အဲ့ဒီအသေး꿰တဲ့ဖြစ်စဉ်အဲ့ဒီအသေး꿰တဲ့ကာလကြာရှည်မှုဟာတယောက်နဲ့တယောက်မတူပါဘူးကိုကိုကိုဒရမာကြီးအများကြီးမခင်လိုက်နဲ့ဖြစ်လာမှာတော့အမှန်တရားကိုလက်ခံပြီးတော့ရင်ဆိုင်မှုစူးစမ်းပါကာလတစ်ခုကြာလူဘဝမှာအသက်ရှင်လာရင်းနဲ့တယောက်ယောက်ရဲ့အသေးခွဲတယ်ဆိုတာမျိုးကိုလည်းခံရနိုင်တယ်လို့တစ်ခါလေမှာကိုကလည်းသူများကိုမတော်တဆအသေးခွဲစေတဲ့ဖြစ်ရမျိုးတွေလည်းကြုံရပါတယ်လူဖြစ်ရခြင်းရဲ့တစိမ့်တစ်ပိုင်းပဲဖြစ်ပါတယ်ရှင်ဒီဗီဒီယိုလေးကအနည်းချင်းပဲဖြစ်ဖြစ်အခုကြီးဖြစ်ဖို့မျှော်လင့်ပါတယ်အခုလိုနားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်